စကိုင်းတိုင်းရွှေဘုံမြို့နယ်ချီပါကြီးရွာရွှေဘိုစိတ်ခွန်သွားကားလန်းချီပါတရာကြီးအနီးမှာဒရုန်းပုံကြားရောက်ပေါက်ွဲလို့ပြည်သူခုနှစ်ဦးတန်ရရတယ်လို့ဒေသခံတွေနဲ့ကာကွယ်ရေးအဖွဲ့တွေထံကသိရပါတယ်။မလ၁၇ရက်ဒီကနေ့မနက်၁၇နာရီဝန်းကျင်ကရွှေဘိုအခြေစိုက်အမှတ်၈စစ်အခြေခံလေ့ကျင့်ရေးတပ်စက္ကဒါ၈ဘက်ကနေချီပါတရာကြီးဘက်ကိုဒရုန်းပုံတုံးလုံးချတိုက်ခိုက်ခဲ့တာလို့ဆိ
ဒီကောကြည့်လိုက်တော့ဖိုင်ရတပြည့်ရတော့မီးလောင်ကြီးပြည့်အောင်လူမျိုးကထူလိုက်နိုင်ရကြထားတယ်နည်းနည်းပြင်းထန်နေကြအဲ့နှစ်ယောက်ကတော့ထွေပြီးတစ်ခုလေအဲ့ညမှာတော့ရှိတယ်အဲ့ဒီရောကူညီစီစဉ်ခွဲရရောအပေါင်းအမကားပေါ်မှာရောက်သွားတယ်ကားပေါ်မှာထူလိုက်နိုင်ရတဲ့သူလူမျိုးကိုပေါ့ဗျာအဲ့မှာတော့ဆွဲပြင်ထားတယ်ခြေတော်တစ်ချောင်းကတော်တော်များနေထိတာနောက်တစ်ယောက်ကကျတော့ခါးရီရောထိတာဒီတကာကွယ်ရေးအဖွဲ့တာဝန်ရှိသူတဦးကတော့မလကူရမနေညနေပိုင်းကရွှေဘုံမြို့အောင်ချမ်းသာရက်ကွက်ရွှေသားဖုန်ကြီးကျောင်းအတွင်းတက်ဆွဲထားတဲ့စစ်ကောင်စီအဖွဲ့တွေရေချိုးစင်းချိန်မိုင်းနဲ့တိုက်ခိုက်ခံရတာကိုမကျေနပ်လို့အခုလိုဒရုန်းပုံးနဲ့တိုက်ခိုက်တာဖြစ်နိုင်တယ်လို့ဆိုပါတယ်။အဲဒီကြတားမှာ PDF ပေးရှိနေတယ်ဆိုပြီးသတင်းရလို့ဒရုန်းပုံးလာချသွားတာဖြစ်နိုင်တယ်လို့ဘုံထိသွားတာကလမ်းသွားလမ်းလာဒေသခံတွေထိသွားတာလို့ကြီးပါဒေသခံကဆိုပါတယ်။စစ်ကောင်စီဘက်ကဒရုန်းနဲ့ပုံးချလို့ချီပါမြောက်ရွာကအမျိုးသား၂ဦးနဲ့အမျိုးသမီး၂ဦးမဲတော်ရွာကအမျိုးသမီး၃ဦးထိုးကြီးရွာကအမျိုးသား၁ဦးနဲ့စိတ်ခွန်ရွာကအမျိုးသားတအူးတို့ဘုံစာတိမှန်တရားရရှိခဲ့တယ်လို့ရွှေဘူပကဖတ်တောင်ဝရှိသူစီကသိရပါတယ်။ဒီရွှေဘူစိတ်ခွန်လမ်းမှာပြည်သူအသွာလာများနေတဲ့အချိန်ကြောက်ရောက်ပေါက်ွဲတော့ကြတော့ဆိုင်ကတစည်းမီးလောင်ပျက်စီးခဲ့တယ်။စကကတစည်းလည်းပျက်စီးခဲ့တယ်ဗျ။ပျက်စီးသွားပြီးတော့ပြည်သူ9ဦးလည်းဒဏ်ရာရှိခဲ့တယ်။ပြည်သူ9ဦးဒဏ်ရာရှိခဲ့တဲ့အမှာကျွန်တော်တို့ယောက်ျားလေးအမျိုးသား2ဦးပေါ့အမျိုးသား2ဦးရဲ့မင်္ဂလိတဦးနဲ့ကတော့အသက်အနှစ်ရဲ့စိုးရင်ရတဲ့ဒဏ်ရာတွေရရှိခဲ့တယ်ဗျ။ဒဏ်ရာရသူတွေအနက်အမျိုးသား2ဦးနဲ့အမျိုးသမီး2ဦးစိုးရင်ဒဏ်ရာရလို့ဤဆက်ရဆေးရုံစေခန်းတွေကိုပို့ထားရပြီးဒရုန်းပုံထိလို့ဆိုင်ငယ်တစည်းမီးလောင်ပျက်စီးခဲ့တယ်လို့ကားတစည်းလည်းထိခိုက်ပျက်စီးမှုရှိခဲ့ပါလေ။